Hello everyone, my name is Wang Fangulu, again from godomania.com. Nia jong wa dynamically table create lo de ni le la ba. Ya bu do. A lo blue dynamically create lo ma, jano wa file ta khu ti saut tha le. A ri file bwa yu me, pyin da jano file ne ma si sa ra le phat ma ba no. A lo file a be file le so lo jano lo wa a yin so desktop wo twa lai pi lo mai sui lo wo jano ga note ko lo sha pya yin me right click thaw me pi lo now add it was noble blah blah so noble blah blah and la paw pya pi me okay define li mong san chaw mu le yon dosa dona la mi ji shot cha san yin ji de shwe nin thi kan chaw lwan ma the sagawa amu kwa nat da phu li mong san chaw da ga ga chi ya chain si so wa mhou cha mwe nat da su paw lo nu nyaw saung that ma prom ma cha tain ngan ne ne kha sin mya dong wit pi wa okay di ka pya le yo chan lo wa phat me phat pi lo ha ri ma la bi table li yaut the u lu pin raw lo bi the me အဲ့တော့အဲ့ကဗျာလေးကိုဖတ်မယ်ဆိုတော့ကျွန်တော်ဖိုင်လေးကနေဖတ်ရမယ်အဲ့ဖိုင်လေးကိုဖတ်တဲ့နေရာမိတ်ဆွေကိုတစ်ခေါက်ကျွန်တော်သင်ပေးပြီးသွားပြီဒီတစ်ခေါက်တော့နည်းနည်းမြန်မြန်လေးသွားမယ်ဒါပေမဲ့လိုရရှင်တော့ကျွန်တော်တိကျရှင်းသွားမယ်အဲ့နံပါတ်1ကျွန်တော်ဘာလုပ်ရမလဲဆိုတော့ဟဲ့ဒီ area ဖြူအောင် area ဖြစ်တဲ့ table 4ယောက်ကိုတိဆောက်ရမယ် table 4ယောက်တစ်ခုဖန်တီးရမယ်ပြီးနံပါတ်2အချက်ဖြစ်တဲ့ကျွန်တော် table row ကြီးဖန်တီးရမယ်ပြီးအဲ့ဒီ table row တွေကို table data တွေဖြစ်တဲ့ဒီကောင်လေးတော့ထည့်မယ်နော်ဒိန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 ်အမှားအာ okay ဒီကောင်လေးလည်းထည့်မယ်လီမောက်ဆန်ညကြောင်းရင်အဲစားတဲ့ပြပေါ်ပြကျွန်တော်စွီပါနဲ့ခွဲသွားမယ်။အကောင်လေးတွေတေဘယ်ကောင်လန်လာတယ်။အဲ့တော့တေဘယ်ရူတေဘယ်လေးအောင်တေဘယ်ရူတေဘယ်ကောင်လန်ဆိုပြီးစားဖြစ်ထည့်သွားခဲ့မယ်။နောက်တင်ခန်းသားမှာကျွန်တော်ဗာလေးလာအောင်ခရစ်ဗျူလာမတူဘူး။ grid လေးအောင် good ။အဲ grid လေးအောင်လေးရမယ်။အဲ့ဒီကိုကျွန်တော်ကဒီချင်းစီပဲတော်ထားအောင်မယ်ဒီပုံစံလေးပေါ့တော်တီဆောင်မယ်။အဲ့တော့ကျွန်တော်နံပါတ်1ကျွန်တော်လုပ်ရမယ့်အလုပ်ကဟာဒီမှာလာပြီးတော့တေဘယ်လေးအောင်ထဲမှာရှိတဲ့ account data တွေအားလုံးဖြတ်မယ်။တေဘယ်လေးအောင်တစ်ခုပဲကျွန်တော်တို့ထားမယ်။အဲ့တော့အားလုံးလာဖြစ်လိုက်ဒီမေးလေးရောက်တစ်ခုပဲထားလိုက်မယ်ဒီက condition f နဲ့ format ချဒီမှာ colors column ကိုဖြတ်ထားလိုက်တစ်ချက် condition f ကိုစေထားလိုက်ဒီကအဲ့တော့ကျွန်တော် linear လေးရောက်ထဲမှာဒီမေးလေးရောက်တစ်ခုရှိရဲဒီမေးလေးရောက်ရဲ့ id ကိုကျွန်တော်တို့ပေးရမယ်ဒီခေါက်တော့ id မပါလို့မရဘူး apex id table table လို့ပဲပေးထားမယ်အဲ့နဲ့ကတော့ style okay ကဲအဲ့တော့ table လေးရောက်တစ်ခုတည်ဆောက်ပြီးသွားပြီဒါပေမဲ့ dynamically ဆိုကျွန်တော်ဒီရဲ့ကို table row တွေလာထည့်မယ်ဟဲ့မှလာပြီးတော့ table table row ဆိုပြီးလာထည့်မယ်ဒါပေမဲ့ဒီလိုကုတ်ရေးပြီးဒီလိုထည့်မှာမဟုတ်ဘူးကျွန်တော်ကုတ်နဲ့လှမ်းထည့်မှာအဲသူ့ရဲ့ width နဲ့ height နဲ့ကို work corner ထားပြီးကျွန်တော်ဒီမှာwidd width ကို work corner ထား work corner ထားမယ် height ကိုလည်းကျွန်တော်က work corner ထားမယ်အဲအဲ့လိုလာထည့်သွားပါ table row တစ်ခုပြန် table row ရဲ့မှာ table corner တွေကျွန်တော်တို့လာထည့်မယ်ကျွန်တော်တို့ဘလောက်စာထည့်ရမလဲမိတ်ဆွေတို့ချက်ကြည့်ကြည့်လိုက်ဒါပေါ်တော့ table row ကိုဒါ table row တွေလေးဒီကောင်ကနော်အဲဒီမှာ table corner နှစ်ခုထည့်ရမယ်လေးမောင်းဆန်နဲ့တစ်ခုကြောင်းနဲ့တစ်ခုပေါ့အဲ့ဒီတော့ထည့်ရမယ်ဆိုတော့အဲ့ဒီတော့ဒီမှာလာ table corner နှစ်ခုရှိမယ်ဒါပေမဲ့ဒါတွေကဒီတိုင်းမထည့်ဘူးနော် dynamically ဖြန်တီးပြီးထည့်သွားမယ်အဲ့တော့မိတ်ဆွေတို့ကျွန်တော်လက်တွေ့ပြရမယ်နံပါတ်1ချက်ကတော့ကျွန်တော် verify ကိုသုံးသွားမှာဖြစ်တဲ့ကြောင့် verify note ကို right click top copy ကူးလာပြီးတော့ကျွန်တော်ရဲ့ project ထဲကိုproject excel ထဲကိုလာထည့်လိုက် excel ထဲကပဲဖောက်အောင်မကျွန်တော်တို့ paste there we go paste အဲ့တော့ excel ထဲမှာကျွန်တော်နှုတ်ရှိလာအဲ့တော့ excel ထဲကနေပြီးတော့ကျွန်တော်တန်ဖိုးတွေကိုဖတ်တဲ့နေရာမိတ်ဆွေကိုတစ်ခေါက်တော့ကျွန်တော်ကတင်ကြားပေးပြီးသွားပြီအခုဒုတိယအချိန်အနေနဲ့ကျွန်တော်ကနောက်တစ်ခေါက်ဆက်ပြီးတင်ပေးမယ်မိတ်ဆွေအဲ့တော့ excel ထဲကဖတ်တာတအားမခက်ဘူးတင်ကြားပြီးတော့ကျွန်တော် asset တွေက data တွေကိုဖတ်လာမယ်ဖတ်လာပြီးတော့ space bar ချပြီးတော့ခွဲထုတ်လိုက်မယ်ခွဲထုတ်ပြီးတော့ကျွန်တော်ကတို့ပညာတန်းစီပြီးတော့ပေါ်ပြပေးလိုက်မယ်ဒီလိုပုံစံလေးထွက်လာအောင်ဟုတ်နော်ကျအဲ့ဒါလက်တွေ့တွားလောက်ကြမှာကျွန်တော်ကလက်တွေ့လုံးမယ်ဆိုတော့ဒီ menu နဲ့ပတ်သက်တာကြောင့်မတင်ရသေးဘူးတင်ပြရတော့ကျွန်တော်ဒီလိုမဖြတ်တော့ဘူး menu ကလည်းအရေးကြီးပါတယ် mixer developer ဝါမှာကျ condition f နဲ့ format ချတာနံပါတ်1ကကျွန်တော်မလုပ်မလဲဆိုတော့file ကိုအရင်ဖတ်မယ်ဗျာကျွန်တော်နော် file ကိုအရင်ဖတ်မယ်အဲ့တော့ heading file မှာဖတ်ရမယ် file ပါမှာလေ excel ထဲမှာရှိရဲ့ node.txt ကျအဲ့တော့ဖတ်မဲ့ file ဆိုတော့ကျွန်တော် FIN file RET read ဆိုတဲ့ method တစ်ခုတည်ဆောက်မယ်ကျွန်တော်တို့ရဲ့ custom method ပေါ့နော်အဲ့မှာမှလာပြီးတော့ click တော့တစ်ချက်လာနှိပ်ပေးလိုက်တာဆိုရင်သူ့လိုဖတ်တပြေးလိမ့်မယ်ခဏလေးဖုံးလာတယ် hello hello okay ဖုံးရလိုက်ပြီ there we go အဲ့ဒါဒီမှာကျွန်တော်တစ်ချက်ပြလိုက်မယ် file read ဆိုတဲ့ method ပေါ့နော်အဲ့ဒီ file ဆိုတဲ့ method ကိုကျွန်တော်ကသုံးပြီးတော့ file ကိုဖတ်သွားလိုက်မယ် file ဖတ်ရမယ်ဆိုကျွန်တော်နံပါတ်1ကဘာလုပ်ရမလဲဆိုတော့အဲ့ဒီ file ကိုလှမ်းပြီးရယူရမယ် file excel folder ထဲမှာရှိတယ်အဲ့လိုခဏတော့ကျွန်တော်ဖုံးရမရဘူးပြန်လာရှိတယ်အချိန်ချင်းလာနေလို့ဒီမှာလာပြီးတော့ pause okay
ဖုန်းရောက်ပါပြီဖုန်းလောက်ပြန်ဆောက်အဲ့တော့ကျွန်တော်က file ဖတ်မယ်ဆိုရင်နံပါတ်1က file ရှိတယ် folder folder ရဲ့ file ကိုသွားယူရမယ် excel ထဲမှာရှိရဲ့အဲ file ပေါ့နော်အဲ့ကြောဘာလို့ရမလဲ excel manager assetmdsmmg ရ asset manager တကူတိဆောင်မယ်နာမည်ဝယ် sam လို့ပေးလိုက် asset manager assembly တော့မဟုတ်ဘူးပြီးရင်ကျွန်တော်ကဘယ်ကနေဖတ်မှာလဲ mmmain.disk ဆိုပြီးတော့ဒီကနေပြီးတော့ dot ဆိုပြီးတော့ get excel manager main.disk line disk လို့ရေးလေရပါဖြင့် asset manager ဘယ်ရရမလဲ get asset ကရဒါမိတ်ဆွေတို့ရှင်းပြခဲ့ပြီးတော့ဒါအားမရှင်းပြတော့โอเคကဲအဲ့တော့ asset manager ကိုရပြီးတော့ asset manager ရဲ့ file ကိုကျွန်တော် client လို့ရပြီယူပြီးကျွန်တော်ဘယ်ထဲထည့်မအောင်တော်ပါတယ် import string တွေထည့်မှာ import stream string iacware2esm.dot ဆိုပြီးကျွန်တော်က open ဆိုပြီးတော့ဘာကိုဖွင့်မလဲကျွန်တော်တို့ file ဖြစ်တဲ့ node.txt ကိုဖွင့်ချလိုက်ပြီးပြီအဲ့တော့ဒီမှာလာပြီး import string ကို import လုပ်ပေးရမယ် import လုပ်လိုက်ဒီကမော်ဒီလိုဖွင့်တာအများနဲ့မှန်အောင်တခါလေး file မရှိတာတော့ file ပြက်နေတာတော့ဖြစ်တတ်တယ်အဲ့လိုကြရင်ကျွန်တော်ပြက်နာမတန်းအောင်တကောင်းဘာလုပ်ပေးရမလဲ surround with try and catch ဖွင့်ကြည့်မယ်ဖွင့်ကြည့်လို့မရရင် catch မရတဲ့အမှားကိုရှာပြီးတော့ဒီ e နဲ့ casting လုပ်မယ် import output import output error ပေါ့ဗျာနော် casting လုပ်ထားမယ်ကဲအဲ့တော့ကျွန်တော် file တော့ရလာပြီ is တဲ့အဲ့ဒီ file ကိုကျွန်တော်က looping around လုပ်ပြီးဖတ်မယ်ဖတ်တဲ့ခါကျရင် buffer reader နဲ့ဖတ်မယ်အရင်အတိုင်းပဲ buffered buffer reader bf is equal to new buffered buffer reader reader ပြီးရော new import string reader မလားကွာ import string ကိုဖတ်မှာဆိုတော့ import string reader reader okay file ကိုဖတ်မယ်ဆို file reader ပေါ့ဗျာဒီ import ဒီကတော့ကျွန်တော်တော်တော်ကြီးအတုံးဝင်မှာလွယ်လဲလွယ်တယ်okay import string reader import string reader ကို import လုပ်မယ်သူထဲမှာကျွန်တော် parameter တစ်ခုစောင့်နေထည့်ပေးရမယ်ပါ import string ပေါ့ import string ကျွန်တော်အပေါ်မှာရထားပြီးပြီဘယ်ကနေလဲ file ကို import string အနေနဲ့ကျွန်တော်ဖွင့်ထားတာ good is ဆိုပြီးထည့်ပေးလိုက်အဲ့တော့ buffering reader နဲ့ဖတ်ပြီးရင်ကျွန်တော်ဖတ်တဲ့အခါကျရင်ကျွန်တော်တလိုင်းကြီးဖတ်သွားမယ်တလိုင်းကြီးဖတ်မယ်ဆိုတော့ကျွန်တော်အဲ့ note လေးကို double click နဲ့ယူဖွင့်ပြရမယ်အာလေးမောက်ဆန်ရေလေးမောက်ဆန်ကျောင်းဆိုပြီးတစ်ဆင့်ကျောကျဆန်ရေကြည်တဲ့ကျွန်တော်နည်းနည်းဒီမှာခြားလိုက်အောင်မယ်ရွှေနေစီကန်ချောင်းနောက်မှဆိုရင်ဒေါနာလမ်းမြင့်ကြီးစီဇိုဝါမုချာမွေတာတငန်းငယ်နဲ့နှုညောင်ဆောင်ထပ်မှာပြောခါစင်မြတ်တော့ပြောအဲ့တော့ကျွန်တော်ကပထမတစ်ချောင်းကိုဖတ်မယ်ပြီးရင်ဒုတိယတစ်ချောင်းကိုဖတ်မယ်တတိယတစ်ချောင်းကိုဖတ်မယ်စသဖြင့်အကြောင်းလိုက်ဖတ်တော့မှာတော့ပထမအကြောင်းကိုဖတ်မယ်ဆိုရင်အဲ့ဖတ်ပြီးသွားရင်အဲ့ပထမအကြောင်းခိတရာကြီးတူလောင်ဖို့အတွက် variable တစ်ခုလိုတယ်အဲ့ဒီ variable ကိုကျွန်တော်တိဆောက်ကြမယ် variable ကစာရတက်ဖို့တူလောင်မှာဖြစ်တဲ့ကြောင်း string လို့ဖြစ်ရမယ်ပြီးတော့စာကြောင်းကိုတူလောင်မှာဆိုလွှဲအောင်လို့ line ဆိုပြီး variable နာမည်ကိုပေးလိုက်မယ်ပြီးရင်ကျွန်တော် while လို့လည်းဖတ်မယ်ပေါ်မှာဖတ်တဲ့အချိန်မှာ line ဖတ်တဲ့အခါတိုင်းမှာ line x equal to ဆိုပြီးတော့ fb bf မဟုတ်တော့ bf ဆိုတာ buffer reader fb ဖြစ်ဖို့ fb.iad read line တချောင်းစီဖတ်သွားတဲ့တန်ဖိုးကိုဟဲ့ line နဲ့ထည့်ပါလေနော်အဲသူ့ရဲ့တန်ဖိုးကဘယ်အချိန်နေအထိဖတ်မှာလဲဆိုတော့အဲ့လိုဖတ်တဲ့တန်ဖိုးက not x equal to နာဘာမှမရှိတော့တာမဟုတ်တဲ့အထိအဲ့တော့ဘာမှမရှိတော့မဟုတ်တဲ့အထိဆိုဒီအထိပေါ့ဗျာနော်ဒီနောက်ကစာရင်ဘာမှမရှိတော့တာဟုတ်အဲ့ဘာမှမရှိတော့မဟုတ်တဲ့အထိဆိုဒီနောက်ကစာရင်ဘာမှမရှိတော့ဘာမှမရှိတော့တာမဟုတ်တဲ့အထိဆိုဒီအထိဖတ်မယ်လို့ပြောတာ good အဲ့တော့အဲ့ဒီကြောင်းဖတ်သွားမယ်ပြီးတော့တကြောင်းဖတ်ပြီးတိုင်းမှာအဲ့လိုအဲ့ဒီပထမလေးမောက်ဆန်ကြောင်းဖတ်ပြီးဆိုအဲ့ဒီကြောင်းဖတ်ပြီးတိုင်းမှာအဲ့ကောင်ကို line နဲ့ကိုထည့်မယ် line နဲ့ကိုထည့်မယ်ဆိုတော့ကျွန်တော်ဘယ်လိုထည့်ပြီးလိုက်အောင်လဲမလဲအော်ဒီမှာ line လို့ထည့်လိုက်ပြီဟုတ်ကဲ့နော်အဲ့တော့ရလာပြီ line ရလာပြီဒီကြာ looping round လို့မှာပထမတစ်ချိန်ဆိုရင် line ရဲ့တန်ဖိုးကဒီကောင်လေးမောက်ဆန်ကြောင်းဒုတိယတန်ဖိုးဆိုဒီဒုတိယစာကြောင်းတတိယချိန် looping round လို့ရင် while လို့နော်ဒီဟာ start ချိန်စာဖြစ်ဒီမှာဒီကောင်ဒီစမတ်ဆက်ထမဆိုပြီးတော့တွားလိုက်မယ်တူလူလူဖတ်သွားလိုက်မယ်ပြီးရဲ့အထိနားမဖြစ်မချင်းဖတ်သွားလိုက်မယ်နားဆိုဘာမှမရှိတော့မဟုတ်တဲ့အချိအထိဖတ်သွားလိုက်မယ်အဲ့တော့ကျွန်တော် line ကိုရလာပြီ line နဲ့မှာကျွန်တော်နှစ်ပိုင်းခွဲထုံမယ်ဘယ်ပိုင်းလဲ page space bar ရှိရဲ့ area နဲ့ခွဲထုံမယ် space bar ရောက်တာနဲ့ space bar ကျွန်တော်ဒီ line ကိုစစ်မှာပေါ့စစ်ပြီးတော့ကျွန်တော် space bar ပါလာကြည့်မှာအဲ့ဒါ space bar ပါတယ်ဆိုရင်ကျွန်တော်က space bar ပါတဲ့ကောင်ဒီကောင်ကျွန်တော်အထိတ်ဆုံးမှလာထားလိုက်မယ်မထားရရပါ space bar ပါတဲ့ကောင်ကိုခွဲထုံမယ်ဆိုတော့လေးမောင်းဆန်ကအော်တို့တစ်ခုကြောင်းကတစ်ခုဖြစ်အောင်ဘာကြောင့်လဲစပီဘာခွဲထားလို့နော်အဲ့တော့ကျွန်တော်ဖတ်တဲ့အခါကျရင်စပီဘာနဲ့ခွဲထုတ်မယ်ဆိုတော့အရင်ဆုံးအာပထမစာကြောင်းဖြစ်တဲ့လီမောက်ဆောင်ခွဲထုတ်မယ်ဒီတော့ကြောင့်ကျွန်တော်က line ကိုခွဲထုတ်ပြီးတော့ split လုပ်မယ်ဆိုတော့အဲ့ဒါကျွန်တော် string ကျွန်တော် array တစ်ခုတည်ဆောင်မယ် ar1 ကျွန်တော်စဉ်းစားပြီးလုပ်နေရတယ်မိတ်ဆွေတို့အာ line.sprd split ဆိုပြီးဘာနဲ့ခွဲထုတ်မအောင်စပီဘာနဲ့ခွဲထုတ်မယ်လို့ပြောလိုက်မယ်ဟုတ်ပြီအဲ့တော့မိတ်ဆွေတို့စဉ်းစားကြည့်ဒီ line ကို split လုပ်လိုက်ရင်ကျွန်တော်အပိုင်းဘယ်နှပိုင်းရလာမလဲ space bar နဲ့ခွဲထုတ်ရင်နှစ်ပိုင်းရလာမယ်လေးမောင်းဆန်ရင်ကျောင်းရင်မိတ်ဆွေမမားခြင်းเนาะကျွန်တော်လည်းမမားအောင်လို့ဒီမှာလာပြီး delete လုပ်ထားလိုက်ဒီကနေစပါပေါ့လေးမောင်းဆန်ရင် space bar ချလိုက်ရင်ကျောင်းရင်နှစ်ပိုင်းရလာအဲ့တော့နှစ်ပိုင်းရလာတဲ့ကောင်ကနှစ်ပိုင်းဆိုတော့တစ်ပိုင်းနဲ့မဟုတ် data နှစ်ခုတူလောင်းမှာဆိုကျွန်တော်ဟဲ့ဒီ array ထဲမှာလာတူလောင်းလိုက်တယ် good ပြီးတော့အဲ့ဒီ array ကိုမှကျွန်တော်က looping around လုပ်မယ်ဆိုတော့ကျွန်တော်ကအာ
loop in along loop in around loop in ใส่ได้ loop in around loop เนี่ยเราจะ for loop เนี่ยไป loop in around มา for in i x equal to 0 i got less than ery dot len gdh lamp ery array ရဲ့အရှိတ်အောက်ငယ်တယ်လို့ပြောပြောလိုက်မှာပြီး i plus plus ဆို loop in around loop အဲကျွန်တော်တို့ဘယ်လိုယူဆလဲဆိုတော့ message ကိုပြောပြမယ်ဒီ array ထဲမှာတန်ဖိုးဘယ်နှခုပါအောင်လောလောဆယ်နှစ်ခုပါနေဒါပေမဲ့နှစ်ခုမကလို့ဟဲ့လို့5ခု6ခုပဲပါပါ8ခုပဲပါပါ10ခုပဲပါပါကျွန်တော်တို့ကအကောင် loop ဟို loop in around လောက်လိုက်တယ်အဲ့ပထမတစ်ချိန်ကျရင်ကျွန်တော်တို့က loop in around လုပ်တယ်ဆိုသူခြားထားတာ space bar နဲ့ခြားထားတော့ပထမတစ်ချိန်ကျရင်၄မောင်းဆန်လာမယ်ဒုတိယချိန်ကျရင်ကြောင်းလာမယ်โอเคကဲ့နော်အဲ့လိုပဲဒုတိယဒီဒုတိယစာကြောင်းအတွက်ဆိုပထမတစ်ချိန်ကျရင်မူလေးယုံလာမယ်ဒုတိယချိန်တော်စာတတိယချိန်ဒေါနာလန်အဲစတုတ္တချိန်မြည်ညီညီပစ္စမချိန်ရှော့ကြဆန်အဲစတမချိန်ရေကြည်တတမချိန်ကျွေနေစီအတမချိန်ကန်ချောင်းစသဖြင့်လာနိုင်မယ်သူက၃ညတနည်း၃ညငါဆိုပြီးသူ့လိုပတ်သွားမှာအဲ့ဒါကိုကျွန်တော်တို့က array ရဲ့ lamp ပေါ်မှာ loop in around လုပ်ပြီးအော်စပီဘာနဲ့တခုစီခွဲထုတ်တယ်လို့ပြောရတယ်နော်အဲ့တော့ကျွန်တော်တို့ကစာသားလေးတွေရလာပြီပေါ့အခုချိန်မှာဘလို့စာသားလေးစာသားလေးမရသေးဘူးစာသားလေးတွေပါတဲ့ array ကို loop in လုပ်နေပြီပထမအချိန်အတွက်ဆိုရင်ဒီကောင်ကို loop in လုပ်နေဒုတိယအချိန်ဆိုဒီကောင်ပေါ့နော်အဲ့တော့ပထမအချိန်ဖြစ်တဲ့ကျွန်တော်ဒီကောင်ကို loop in လုပ်တဲ့အချိန်မှာ၄မောင်းဆန်ကိုကျွန်တော်ယူမယ်ကြောင်းအောင်ယူမယ်ဟုတ်ပြီနော်အဲ့ဘလို့ယူမလဲကျွန်တော်ကြောင်းကိုပဲယူချလိုက်မယ်လို့တော့တယ်ကြောင်းအောင်ယူမယ်ဆိုကျွန်တော်တိကျစဉ်းစားချင်းဒီကောင်က index number 0ကြောင်းက index number 1အဲ့တော့အဲ့ဒီ index number ဟိုကျွန်တော် index number နဲ့မကြည့်ပဲထားမယ်ဆို၄မောင်းဆန်1ကြောင်းက2ပေါ့နော်အဲ့ကောင်ကျွန်တော်တို့က loop in round မှာ i လေးနော်ပထမအချိန်ကျရင်၄မောင်းဆန်ရမယ်1ဒုတိယအချိန်ကျရင် loop in round လုံးကြောင်းရမယ်2ပေါ့အဲ့ကောင်ကိုကျွန်တော်ကစားလိုက်မယ်ဒီ i ရဲ့တန်ဖိုး1နဲ့ပြောင်းနေပါလိမ့်နော် plus plus ဆိုတော့ if အကြိမ်များ i ရဲ့တန်ဖိုးကျွန်တော်က module ရှာမယ်မစားဘဲနဲ့ i ရဲ့တန်ဖိုး module ရှာလို့ equal to 0ကျွင်းတယ်ဆိုရင်ကျွန်တော်ကအလုပ်လုပ်မယ်လို့ပြောမယ်ဟုတ်ပြီ i ရဲ့တန်ဖိုး module ရှာလို့0ကျွင်းတော့ဒါမှ1လေးပြန်နော်ဒါမှ2အဲ့တော့1ကို2နဲ့စားရင်တုံ့ညမကျွင်းဘူး2ကို2နဲ့စားရင်2ကို2နဲ့ module ရှာရင်0ရမယ်2ကို2နဲ့ module စားရင်စားတာကိုပြောတော့မဟုတ်ဘူးဗျာစားကျွင်းကိုပြောတာအဲ့2ကို2နဲ့စားရင်အပြင်စားကျွင်းကြံလာမကြံဘူး0ကြံတယ်လေနော်အဲ့0ကြံတဲ့အချိန်ဆိုရင်ဒါဆိုကျွန်တော်က0ကြံတဲ့ကောင်ယူလိုက်မယ်ပြောချင်တာကျွန်တော်တစ်ဝက်ကျော်ယူချင်တာစုံကိန်းတွေယူချင်တယ်တော့အဲ့ဒါကိုကျွန်တော်အဲ့လို module less နဲ့လာပြီးတော့အင်္ဂို module 2က double x equal to x equal to double x equal to 0ရတယ်ဆိုရင်ကျွန်တော်ကအလုပ်လုပ်မယ်လို့ပြောလိုက်တာနော်အဲ့တော့တော့စုံကိန်းနေယူလဲဒါဆိုကြောင်းယူမယ်ဒီမှာဆိုရင်တော့တောအစာရဲ့မြည်ညီရဲ့ရေကြည်ဆန်းရေကြည်ရဲ့တန်ချောင်းရင်ရမယ်ပေါ့အဲအဲ့လိုယူပါမှာ modulus နဲ့ဟုတ်ပြီအဲ့တော့ရလာပြီဆိုရင်နှစ်နဲ့စုံကိန်းနေအားလုံးရလာပြီဆိုအဲ့စုံကိန်းနေမှာပြန်နှုတ်မယ်ကျွန်တော်နှုတ်ပြီးတော့ကျွန်တော် in x is equal to ဆိုပြီးတော့ i minus 1လို့ကျွန်တော်ပြောလိုက်မယ်အဲ့တော့မိတ်ဆွေတို့စဉ်းစားကြည့်ဒီ i ကဘာပဲရနေမှာစုံကိန်းနေပဲရနေမှာပထမတစ်ချိန်ကျရင်စုံကိန်းရကြောင်းကြောင်းကိုစုံကိန်းနှစ်အင်းနေရတက်နှုတ်ရင်ဒီ0ပေါ့ဗျာအော်တကယ်လို့ဒီကောင်က0ဒီကောင်အော်ဒီကောင်က2ဆိုရင်ဒီကောင်က2ဆိုရင်တက်နှုတ်ရင်1ရမှာပေါ့ဒီကောင်က2ဆိုရင်တက်နှုတ်ရင်1ရလိုက်မယ်အဲ့တော့မြင်းညီရောက်နေတဲ့အချိန်ဆိုမြင်းညီက1 2 3 4နံပါတ်4နေရမှာအဲ့နံပါတ်4နေရတဲ့1ကိုနှုတ်တော့အဲ့ဒီနံပါတ်3နေရအောင်ရမှာကျွန်တော်က2အောက်ကောင်တွေဆွဆွဲယူသွားတာဘာကြောင့်လဲကျွန်တော်ဘေညာတန်ဖိုးတွေလို့ဘေညာတန်ဖိုးတွေရမှာကျွန်တော်ကဟာမှာဘေညာလာပေါ့ဗျာဒီမှာ၄မောင်းဆန်ဘေကျောင်းအညာမူလင်းဝါပဲတောဆာညာအဲပညာတန်ဖိုးကျွန်တော်စုံမဆိုပြီးရမှာโอเคအခုတော့ကျွန်တော်ကမကိန်းရပြီစုံကိန်းရလွယ်တာပေါ့အားရအမြဲတမ်းစုံဖြစ်နေမှာလေနော်အဲ့တော့ကျွန်တော်ကဘာလုပ်ပေးလိုက်ရုံနဲ့မယ်လဲအဖြေထုတ်လိုက်ရုံနဲ့မယ်ဗျာအဖြေကကျွန်တော် toast message နဲ့ထုတ်ပြtoast message နဲ့ထုတ်ရင်ကြာတော့မှာကြာရင်ကြာပြီကျွန်တော် toast message နဲ့ message ကိုတစ်ချက်ထုတ်ပြမယ် close မဟုတ်တာအဲ့ဒါ update လုပ်မယ်ကောင်ကျွန်တော်ဒီမှာလာပြီးတော့ step တစ်ချက်နှိပ်ထား display ဒီကောင်ကျွန်တော် 6 လောက်တော့ထားလိုက်အဲ့တော့ scale up လုပ်ပေးမယ်အလုပ်တော့မဖြစ်ပါဘူး scale down ကတော့လုပ်ဖြစ်မှာတည်းနေအခုကျွန်တော် loop in round လုပ်ပြီးတော့ဖတ်နေရအောင်မိတ်ဆွေတို့တကယ်တော့ဒါလေးတွေက java ကိုကျွမ်းကျင်လာရင်မိတ်ဆွေတို့တအားလွယ်တယ်ဖြစ်နိုင်တော့ကျွန်တော်ထုတ်မယ် java သားကိုမိတ်ဆွေတို့ဖတ်စေခြင်းနဲ့လေ့လာစေခြင်းနဲ့စီးပူးစေခြင်းနဲ့ဘာလို့လဲဆိုတော့အဲ့ဒါလေ့လာရင်တာမန်ထက်မိတ်ဆွေတို့အများကြီးဟိုပို့တဘောပေါက်အောင်မှာ java ကို share ကျွတ်သွားမယ် object oriented programming ဆိုတာမိတ်ဆွေတို့အနာကမှာလာအောင်မလာခဲ့တဲ့အဲရှယ်ကျွမ်းလုံးလို့ပေါ့နော်အဲ့တော့ရပြီဆိုတော့ကျွန်တော်ကဘာလုပ်မလဲအဖြေထုတ်ရုံနဲ့မှကျွန်တော် qsdtools.makeText ဆိုပြီးတော့ get application context ကျွန်တော် x ကို y ကိုအဖြေထုတ်မယ်နော်ဟုတ်ပြီနော် x ကို y ကိုအဖြေထုတ်မယ်ဆိုတော့ ery index number ပထမအချိန်ကျတော့ x ကိုအဖြေထုတ်လိုက်အဲပြီးရင်ကျွန်တော်က apply size ခံလိုက်ပြန်နှစ်ခုခြားလိုက်မယ် colon ခံပြီးရင် plus ery index number i ကိုအဖြေထုတ်အဲ့တော့ i ကစုံကိန်းနေလာလိုက်မယ်ပထမတစ်ချိန်ကျရင်စုံကိန်းက2ပေါ့ဗျာဒုတိယချိန်4တတိယချိန်6ဆိုပြီးလာလိုက်မယ်ဒီ x ကကြတော့အဲစုံကိန်းကို1နှုတ်တဲ့တန်ဖိုးလာလိုက်မယ်ဒီမှာကျတော့ duration ကို toast တော့ length short လည်းထားလို့ရတယ် long လို့ထားလို့ရတယ်ကျွန်တော်က short ထားမယ်ပြီးရင် show ပေါ့ show method ခေါ်လို့မမေ့နဲ့
စီလိုက်ပြီးရင်ကျွန်တော်က run ကြည့်လို့ရပြီခဏ emulator ကိုခဏဆောင်မယ်ဒီကောင်အမေဆွေတို့တိတဲ့အတိုင်းကျွန်တော်ဒါတချောင်းသာပဲကျွန်တော်ပြောတာဒုတိယအကြောင်းရအတွက်ပထမတစ်ချောင်းဖတ်ပြီးဝိုင်းပြီးရင် while loop ကိုပြန်တက်မှာဒီမှာ looping around လုပ်တယ်ပထမချိန် line ရလာမယ်အဲ့ line ကိုမှ split ချမယ်ပြီးတော့ဒီမှာ looping around လုပ်မယ်ပြီးဝိုင်းနောက်တစ်ခေါက် line ကိုပြန်ဖတ်မယ်နောက်တစ်ခေါက် line ကိုပြန်ဖတ်ရင်ဒါဒုတိယစာကြောင်းဖတ်တာဖြစ်နေတယ်မြင်ဒုတိယစာကြောင်းဖတ်လိုက်လို့ပဲ solve ဖြစ်တဲ့ dot အစား -1 နှုတ်တော့မူလေးရောရမယ်အဲ့တော့ -1 တက်မိုးရဲ့ dot အစားတက်မိုးရဲ့ဟိုလှမ်းပိုး pro table လေးရောက်တဲ့ဟိုလှမ်းပိုးမှာကျွန်တော်ပြီးရင် dot အမြင်ကြီးကို -1 နှုတ်တော့ dot line ရမယ်တစ်စီတစ်စီနှုတ်သွားလိုက်နိုင်နော်အဲ့ဒီတော့ကလိုင်းဝါကြာတယ်နော်ညာပြီအဲ့တော့မိတ်ဆွေတို့ကျွန်တော် toast message ကိုခဏပဲပြမယ်PN run တစ်ချက်လုပ်လိုက်မယ် android application အနေနဲ့ run မယ်လို့ပြောမယ် AVD android virtual device error တစ်ချက်ထွက်ထားမယ်ဒီမှာကနဆောင်လာနေပြီအဲ့ဒါတော့ unfortunately stop တဲ့ဘာဖြစ်လို့လဲဆိုတော့တော့ကြည့်ရအောင်မယ် unfortunately လောက်တွေ့ရတယ်လို့ပေါ့အဲ့တော့ out of boundary in the lamp 2 index 1 self-service out of boundary ကျွန်တော် array ကကျွန်တော်မျှော်လင့်ထားတဲ့အတိုင်းမရှိဘူးဖြစ်နေပမာဏကအဲ့ဒါပြည့်နေတတ်တာအဲ့တော့ပြည့်နေတတ်တော့ကျွန်တော် while line x equal to reline not null ဆို not null ဆိုရင်ကျွန်တော်ကဘာလုပ်မှာလဲ string array array.lang ကို plus plus ဆိုပြီး looping တော့လုပ်မှာ split က space bar နဲ့ခွဲမယ်ပြောထားတယ်အဲ့ဒါကိုကျွန်တော်က i က colon ပေါ် i ကို modulus ရှာတယ်အကောင်က double x equal to 0တဲ့ not x equal to 0နဲ့ကျွန်တော်ယူကြည့်မယ် double x equal to 0နဲ့မယူဘဲနဲ့ဒါကညီရင်ပြောတာမညီခဲ့ရင်ဟုတ်ပြီနော်မညီခဲ့ရင်လည်းကျွန်တော်လမ်းဖမ်းကြည့်မယ်ဒါပေမဲ့ဒီရဲ့ mechanism ကဘာမှမခက်ပါဘူးမညီခဲ့ရင်အဲ့တော့ module ရှာကြည့်မယ်ကျွန်တော်တို့ module ရှာရဆိုတော့ဘာရှာမလဲနှစ်နဲ့စားကြည့်ပါဦးနှစ်နဲ့စားလို့တုံညဂျွင်းလားမဂျွင်းလားကြည့်ပါအဲ့တော့ဒီကောင်ကနှစ်နဲ့စားလိုက်ရင်ကျွန်တော်က0 index ဒီကောင်က1 index အဲ့တော့1 index ကိုကျွန်တော်ကနှစ်နဲ့စားလိုက်ရင်0မဂျွင်းဘူးအဲ့တော့မဂျွင်းရင်မဂျွင်းတဲ့ကောင်ကယူပြီး -1 ထုတ်တော့0ကိုရောက်မယ်ကျွန်တော် array က0 index ကလား1ကမလားဟုတ်နေနော်ကျွန်တော်က1 1လို့ပြောတာဆုံးသွားအဲ့ဒါမှားမှားနာအဲ့တော့ index ကိုကျွန်တော်ရှာတဲ့အခါကျရင် module ရှာလိုက်မယ်နှစ်နဲ့module ရှာလို့0မကျွင်းခင်ယူမယ်ဆိုတော့0မကျွင်းခင်ဦးဒီကောင်ကဒါလို့1ဖြစ်နေလို့ဒါဆိုရင်လည်းကျွန်တော်က0ကမူလေးရုံတော့စာ1အဲ့တော့0 1ကိုကျွန်တော်နှစ်နဲ့စာ0မကျွင်းမကျွင်းတဲ့အတွက်ကြောင့်အဲ့တန်ဖို့ယူပြီးတုံညီ -1 နှုတ်ပဲမူလေးရုံရမယ်အဲ့လိုတွားလုပ်လိုက်မယ်နော်โอเคဒါလေးပဲတစ်ချက်ပြောင်းတာပြီးရင်တော့တစ်ချက်ပြန်လို့ module ရှာတာမားနေလို့မားနေမှာမဟုတ်သူက array array index boundary မညီတော့ရှိတာ0ရဲ့1ရဲ့ပဲရှိရကျွန်တော်ကအဲ့ဒါကို double is equal to 0ဆိုတော့နှစ်နဲ့စားလို့ပြတ်အောင်လုပ်တော့ကြတာနှစ်နဲ့စားလို့မပြတ်ဘူးလေနော်အဲ့မှာပြန်တာတန်တာအခုရပြီဒီမှာဒီလိုက်ဗမာစာတိုင်းဆိုတော့ပေါ်ပြအောင်ပေါ့အဲလာရလာနေပြဗမာစာတိုင်းဖြစ်လို့တော့မပေါ်ပြအောင်လေပြတ်တနာโอเคပမာစာတိုင်းဖြစ်လို့တော့မပေါ်ပြအောင်ဒါပေမဲ့ကျွန်တော်ခဏကြာမှာပေါ်ပြအောင်တော့ကြိုးစားကြမယ်အမဒါလာလာမိတ်ဆွေတွေ့တယ်မင်းမလာတယ်တခုပြီးတခုတူဖတ်နေလိမ့်မယ်နော်အဲ့တော့နောက်တင်ကနေမှာကျွန်တော်ဆက်တွေ့မယ်နောက်တင်ကနေမှာ table ကို dynamically ဖန်တီးရအောင်